ဖြူပါဗီဒီယိုအသစ်ကလေးကနေပြီးပြန်ပြီးကြိုဆိုလိုက်ပါတယ်အဲ့တော့ဒီတစ်ခေါက်ဗီဒီယိုမှာတော့ဖြူပါကအားလုံးကိုမလုပ်ပေးရတဲ့လက်ကြရဖြစ်တဲ့ hair style tutorial လေးလုပ်ပေးခြင်းနဲ့ဘာဖြစ်လဲဆိုတော့အခုရာသီကအားလုံးကဒီပွဲတွေလမ်းသဘင်တွေသွားတယ်မင်္ဂလာပွဲတွေသွားတယ်ဘာပြောပေါ့တီးတဲ့လောက်ကတော့ပွဲရာသီလို့ထင်ပါတယ်โอเคဘာလိုမျိုးလူမျိုးပေါ့အဓိကတော့စိုင်သွားပြီးအလှပြင်ရမှာအရန်ပြင်းတယ်ပြီးတော့ကိုပါကိုလည်းပြင်ကျင်တယ်ဆိုလို့ရှိရင် hair style ကိုပြီးတော့အရန်ကြီးလေးခက်ခဲလည်းမလုပ်ချင်ဘူးဒါပေမဲ့တင်းတင်းလျောက်ပတ်စွာတတပတလေးဖြစ်ချင်တယ်ဆိုလို့ရှိရင်တော့ကိုပါကိုတော့လုပ်တတ်ဖို့လိုတယ်ပေါ့နော်ပြပကအားလုံးကို tutorial လုပ်ပေးဖို့အတွက်ကိုပြပ TikTok တွေကြည့်ထားပါတယ်အဲ့တော့ TikTok မှာဆိုလို့ရှိရင်အခုနောက်ပိုင်းကလုံးဝ hair style tutorial တွေသိရမလားချက်နဲ့တရုံမလေးတွေလုပ်ပြသွားအရန်မိုက်တယ်အဲ့တော့အားလုံးထဲမှာဆိုလို့ရှိရင်ပြပတော်တော်များများကိုလုပ်တတ်တဲ့လောက် like try ပြီးသွားပြီ like try ပြီးသွားတဲ့အထဲမှာအချို့ဟာတွေကတော့တကယ်အမှန်ကန်အလုပ်ဖြစ်တယ်လို့အချို့ဟာတွေကလုံးဝအဲ့ဒါဗီဒီယိုထဲမှာပဲရှိရတကယ်အပြင်မှာလုံးဝလုံးလို့မရဘူးပေါ့နော်အဲ့တော့အခုအားလုံးထဲမှာပြပ try ထားပြီးတော့အလွယ်ကူဆုံးနဲ့အားလုံး like လုပ်လို့ရပြီးတော့ပွဲသွားတာပဲဖြစ်ဖြစ်ဟိုပဲများတာပဲဖြစ်ဖြစ်လှတဲ့ပုံစံလေး၃ခုကိုဖြူပါပြန်ပြီးတော့ like လုပ်ပါမယ်အဲ့တော့ဖြူပါဒီဗီဒီယိုလေးက TikTok ကသပင် hair style tutorial တွေကိုပြန်ပြီးတော့ recreate လုပ်တဲ့ဗီဒီယိုလေးဖြစ်တယ်အားလုံးအတွက်လည်းကြည့်ရတာ entertain ဖြစ်မယ်လို့လည်းထင်တယ်ပြီးတဲ့အခါကျတော့ like လုပ်ရတာလည်းလွယ်မယ်လို့ထင်ပါတယ်အဲ့တော့ပထမဆုံးသပင် style ကဘယ်လိုဖြစ်မလဲဆိုတာကြည့်လိုက်ပါအောင်ဆုံးစပင် style မှာပြပရွေးထားတာတော့စပင်ကိုတဝက်စီးတဲ့ပုံစံလေးပါဒါပေမဲ့သူတို့ကရိုးရိုးတန်းတန်းတဝက်မစီးသူတို့ကဒီအရှိကနေပြီးတော့မုတ်စိတ်မွေးလို့စီးပြီးတော့မှနောက်ကိုဒီလိုလှန်ချလိုက်တဲ့ပုံစံမျိုးဖြစ်တယ်အဲ့ဒီမှာ tutorial မှာကောင်မလေးတွေလုပ်ပြထားတာ before နဲ့ after ကတော်တော်လေးကိုလှတာကိုပြပသတိထားမိရပေါ့နော်အဲ့တော့ okay အခုလောလောဆယ်တော့ပြပကဘယ်တော့ဖြစ်စပင်ကိုအလဲခွဲတာဖြစ်တဲ့ကြောင့်အလဲခွဲထားပြီးသားပြပစပင်ကတော့အရင်ဆုံးစပင်ကိုအရင်ရှင်းလိုက်မယ်ပေါ့နော်အဲ့တော့စပင်ကိုတဝက်စီးမယ်ဆိုတော့ပုံမှန်အဖြစ်ဖြစ်ပါတော့စပင်ကိုတဝက်စီးမယ်ဆိုရင်ဒီကနေပြီးတော့ဒီလိုတဝက်ယူပြီးတော့ဒီလိုစီးလေးရှိတယ်အခုကအဲ့လိုလုံးမှာမဟုတ်ပါဘူး TikTok တွေကကောင်မလေးတွေလုပ်ပြသလိုမျိုးဒီရှေ့ကနေမုတ်စိတ်မွေးလို့အရင်လုံးမယ်ပြီးတော့မှနောက်ကိုလှန်ချတဲ့ပုံစံနဲ့လုပ်ကြည့်ပါမယ် Okay ဒီကဒီစပင်ကိုဒီလောက်လေးယူလိုက်ပါမယ်နောက်ထပ်ကိုလည်းအတူတူလောက်ပဲယူပါမယ်ဘာဖြစ်လို့ဆိုတော့မညီမညာဖြစ်လို့လည်းမရဘူးပေါ့နော်အဲ့တော့ Okay ဒီလိုမျိုးအရှည်နဲ့အတူယူပြီးသွားပြီဆိုလို့ရှိရင်တော့မလိုတဲ့အပိုင်းတွေနောက်မှထားလိုက်ပေါ့နော်နောက်မှထားပြီးလို့ရှိရင်ပြပတို့ကဘာလို့မလဲဆိုလို့ရှိရင်ကြက်တောင်ဒီလိုမျိုးပြီးစင်ရောက်တော့လေးလိုမယ်ဖြုတ်ပါဒီဥစ္စာတော့မီနီဆိုဝယ်ထားတာအနဲ့ရောင်လေးဝယ်ထားပါတယ်โอเคအဲ့တော့ပထမဆုံးအနေနဲ့ဒီရှေ့ကဟာကိုအရင်စီးမယ်စိတ်မပူနိုင်ဘူးလို့ဆိုဖြုတ်ပါဘေးနားမှာ tutorial ဖွင့်ပြီးဖြုတ်ပါလည်းလိုက်ကြည့်နေအဲ့ဒါမြေစီအောက်ကိုထည့်ပြီးစီးအဲ့ဒါဆိုပုံမိုက်တယ်အဲ့ထက်ကကောင်မလေးတွေကမြေစီအောက်ကိုထည့်ပြီးစီးထားပါတော့ပြီးလို့ချင်းဒီဘက်ကနောက်ထပ် amount တွေယူမယ်ပြီးရင်သူ့ရဲ့အပေါ်မှာထပ်မစီးဘူးကွာသူ့ရဲ့ဒီနားလေးမှာထပ်စီးရယ်ဒီအောက်လေးမှာနည်းနည်းလေးချားပြီးတော့ပေါ့နော်တကယ်တော့ဒီဥစ္စာကိုနောက်ကိုလှန်ချမှာပေါ့နော်အဲ့တော့ဖြူပါတစ်ခါတည်းအားလုံးကိုပုံစံတကယ်ဖြစ်လားမဖြစ်လားကိုကြည့်ရအောင်လို့ဖြူပါတစ်ခါတည်းဟိုဘက်လှည့်ပြီးတော့မှအားလုံးလှန်ပြပါမယ်โอเคကြည့်ကြမယ်နော်လှန်ပြီဘလို့နေလဲလှလားโอ้ว้าวမိုက်တယ်တွေ့လားဝါအဲ့ဒါပြောတာဒါလေးကအဆင်ပြေတယ်ဒီတိုင်းလေးလိုက်လုပ်မယ်ဆိုရင်တော်တော်လေးကိုလှတယ်ဆုံးပထမဦးဆုံးလုပ်တဲ့ဟာကတော့မစိုးအဲ့တော့ဒီပြီးတော့နောက်နံပါတ်2ကိုဖြူပါထပ်လုပ်ပြပါမယ်အဲ့တော့နောက်ထပ်လုပ်ပြမယ်တနည်းကကြတော့သဒုံးနဲ့ဆန်တယ်နောက်တွဲသဒုံးလိုပုံစံလေးပဲဘာမှလုပ်စရာမလိုဘူးဒါပေမဲ့ဖြူပါနောက်ကိုလှည့်ပြီးလုပ်ပြရမှာဖြစ်ပါတယ်ဘာလို့ဆိုတော့ तू ကနည်းနည်းအနောက်ကိုအသားပေးတဲ့သပင်ပုံစံဖြစ်တဲ့အတွက်ကြောင့် okay အဲ့တော့ဖြူပါဟိုဘက်ထည့်လိုက်မယ်ဖြူပါသပင်ပုံမှန်သပင်အမှ tutorial ထဲမှာ तू နှစ်ခုအလဲခွဲထားရပါတော့ဖြူပါကတော့ဒီမှာအလဲခွဲဆိုပေမဲ့ဟိုပါဘောဘယ်လိုပြောရမလဲအဲ့လောက်ကြည့်တော့ညီချင်မှညီမယ်ဘာလို့လက်နဲ့ခွဲလိုက်တာဆိုတော့လေအဲ့တော့ तू ကအဲ့ထဲမှာပြီးရခါကျတော့သပင်ကိုဒီနားလေးကတစ်ဖက်ကိုစီးရဒါပေမဲ့စီးရမယ်အလုံးအောင်လိုမျိုးကြီးအလဲကနေစီးရမဟုတ်ဘဲနဲ့အောက်ကနေပြီးဒီလိုနေရာမျိုးကနေစီးရတွေ့ရပါတယ်အဲ့ဒါပြီးရခါမှာတော့ဘာမှမလုပ်ဘူးဒီဥစ္စာဆိုလို့ရှိရင်လည်းတစ်ဖက်နဲ့တော့မကူးစင်နဲ့ပေါ့နော်ပြီးရဆိုလို့ရှိရင်ဒါကိုခဏဖယ်ထားဒီဥစ္စာဆိုလို့ရှိရင်သူ့ရဲ့အလဲကောင်လေးလိုယူမယ်sorry ဒီလိုယူမယ်မမြင်ရအောင်ဆိုတော့လေဒါပေမဲ့ကိုမှမှန်ရှိရင်တော့မှန်နှစ်ခုနဲ့တစ်ခါလုံးလို့ရအောင်နော်အဲ့ဒါပြီးရင်ယူပြီးလို့ရှိရင်တော့ဒီထဲကိုပြန်ထည့်ဒီမှာပြန်လိမ့်တဲ့ဒီဇိုင်းပေါ့လေပြန်လိမ့်မယ်နှစ်ခေါက်လောက်လိမ့်ရမယ်ဆိုတော့တစ်ခေါက်တည်းလိမ့်မှာမထူဘူးနှစ်ခေါက်လောက်လိမ့်မယ်โอเคအားဖြစ်သွားပြီဒီဘက်ကိုလည်းအဲ့လိုပဲအတူတူလိုက်လို့ရုံပဲပုံစံဖြစ်မှာဆိုတော့ပြင်ဒီလိုပြန်ယူရယ်ယူပြီးလို့ရှိရင်ဒီနှစ်ခုကိုတူပြီးတော့ဒီထဲပြန်ထည့်တယ်ဒီစပင်ကိုစီးလိုက်တယ်ပေါ့နော်တော့မကြောက်ထင်တာပဲဟာအိုးပန်းဆိုဒီစပင်စတားတကယ်လိုက်လို့မရပါဘူးဟုတ်
ဒီလိုမျိုးအရှိရကြည့်ရင်တော့မစိုးဘူးပေါ့လေဒါပေမဲ့ဖြိုးပါတုံးထားတဲ့ဟာကလည်းနည်းနည်းဘယ်လိုပြောရမလဲနည်းနည်းတရေပင်ကမြင်နေရအကြောင်းလည်းဖြစ်နိုင်တယ်ဒါပေမဲ့သူတို့ကလုတ်တဲ့သပင်ကကြတော့သူကအယုံမသပင်ကိုလုတ်တာဆိုတော့လှတယ်ကွာကိုရီးယားလူသပင်အစ်စ်ဆိုတော့နည်းနည်းလေးတော့ဖြစ်မှာပေါ့နော်ဒါမှမဟုတ်သူများကိုလုတ်ခိုင်းရင်တော့အခုဒီပုံစံအတိုင်းသူများကိုလုတ်ခိုင်းမယ်ဆိုလို့ရှိရင်တော့ okay မယ်လို့ဖြိုးပါထင်ပါတယ်ဖြိုးပါကိုပါကိုပြောင်းပြန်လုတ်တာတော့ဘလို့နည်းနဲ့မှအဆင်မပြေပါဘူးအဲ့တော့ဒီပုံစံ tutorial ထဲမှာအရန်လွယ်တယ်ထင်ရပါမယ်လူကောင်းမှမလှဘူးပြီးတော့ဒီလိုမျိုးရိုးရိုးတန်းတန်းတရေပင်နဲ့လုတ်တာတော့မလှဘူးသိကြအဲ့တော့ဖြိုးပါဒါလေးနဲ့တက်ကြည့်လိုက်မယ်ဒါလေးတက်လိုက်ရင်အဆင်ပြေသွားမလားလို့ပေါ့နော်တက်လိုက်တော့သူကလည်းသူတော့လက်တပတ်တာလေးဖြစ်သွားတော့ဟုတ်တယ်အဲ့တော့တရေပင်းတွေပါလေဖုံးသွားပါတော့အဲ့တော့ဒီနေရာမှာဖြုတ်ပါဒီတုံးထားတဲ့တရေပင်းကအမဲဖြစ်သွားတဲ့အတွက်ကြောင့်ဒါတော်တော်ရုပ်ပေါ်ပြီးတော့နည်းနည်းရုပ်ဆိုးသွားတာဖြစ်နိုင်တယ်အခုဒီစပင်လေးကတော့ဘာပဲပြော fail ဖြစ်တယ်ဆိုပေမဲ့နည်းနည်းပြန်ပြင်လို့ရပြီးတော့အခုလိုနောက်တွဲစတုံးလေးပုံစံမျိုးဖြစ်တော့နည်းနည်းလေးချစ်ဖို့ကောင်းတယ်ထင်တယ်ပြီးတော့ဗမာအင်ကြီးဝတ်မယ်တို့ဘာလို့ဆိုလို့ရှိရင်ဒီပုံစံလေးလိုက်လုပ်မယ်ဆိုအရန်လွယ်ပါတယ် okay အခုနောက်ဆုံး hair style လုပ်မယ်နောက်ဆုံး hair style ကလည်းလွယ်တယ်စပင်ကိုကိုကကောက်ထားတဲ့လူပဲဖြစ်ဖြစ်ဖြောင်းထားတဲ့လူပဲဖြစ်ဖြစ်တိုးတဲ့လူဖြစ်ဖြစ်ရှည်တဲ့လူဖြစ်အဆင်ပြေတယ်ဘာလဲဆိုလို့ရှိရင်ဖြပါတို့ဒီနားလေးတွေကိုကျစ်ဆက်မီးလေးချစ်ပြီးတော့ချတဲ့ပုံစံလေးပါအဲ့ဒီဥစ္စာကတော့အရန်လွယ်တယ်လို့မျိုးမိတ်ကလေးလည်းအရန်ဆန်တယ်အဲ့တော့လူတော်တော်များများလုပ်ကြတယ်ပေါ့နော်အဲ့တော့ဟိုငါးရုပ်ချစ်တို့ဘာလို့ချစ်တတ်တဲ့သူတွေဆိုလို့ရှိရင်အရန်အဆင်ပြေတယ်အဲ့တော့ဖြုတ်ပါအခုလောလောဆယ်အဲ့လိုမျိုးလေးလုပ်ပါမယ်ဒီကနေ့ပြောရင်အားလုံးထဲမှာတော့ဒီနည်းကလည်းကျစ်ဆက်မီးပုံမှန်ချစ်တတ်တဲ့သူတွေအတွက်ဆိုလို့ရှိရင်တော်တော်လေးကိုလွယ်မယ်လို့ထင်ပါတယ်အခုလိုမျိုးရိုးရိုးတန်းတန်းလေး၃ချောင်းမဲ့ထက်ကျစ်မယ်ပြီးလို့ရှိရင်အောက်ကဟာလေးကိုပဲယူပါမယ်အဝေးသွားမယူနဲ့ကိုယ့်ရဲ့စပင်ကိုလေပြီးလို့ရှိရင်နောက်တစ်ခေါက်ထပ်ကျစ်မယ်ဒီအပေါ်ကနေပြီးတော့အနောက်ကိုနည်းနည်းလေးရောက်သွားအောင်လို့အပေါ်ကနေပြီးထပ်ယူမယ်ဒီချစ်နီးကတကယ်တော့အရန်လွယ်တယ်ဒါပေမဲ့သူကဟိုနည်းနည်းရှုပ်သွားရင်တော့လေရှုပ်သွားဆိုစပင်နဲ့ညှိသွားတာပါလို့ဆိုတော့ခတ်တယ်ပေါ့နော်အဲ့တော့အောက်ကလေးကပဲတစ်ချောင်းချင်းစီကိုထပ်ပြီးယူသွားတာပါပုံမှန်၃ချောင်းကျစ်နေတယ်နောက်ထပ်စပင်လေးတွေထပ်ထည့်မယ်โอเคအဲ့တော့အမြန်လေးရေးလိုက်မယ်နော်ဆိုလို့ရှိရင်ဒီနှစ်ခုရပြီဆိုတော့ဒီနှစ်ခုကိုနည်းနည်းလေးပွားရောင်ပုံစံလေးဖြစ်သွားအောင်ဒါမှမဟုတ်လို့ရှိရင်လည်းအဲ့လိုဒီလို half ပေါ့နော်နောက်ကိုပြန်စီးတဲ့အခါမှာဒီဘက်ကနည်းနည်းချောင်းသွားထားလိုက်ပါတော့အဲ့လိုလေးပြန်စီးတဲ့အခါမှာနည်းနည်းလေးလှအောင်လို့ဆိုပြီးတော့နည်းနည်းလေးဖွာလိုက်ပါမယ်ပြောပါတော့အဓိကဖွာတာပိုကြိုက်တယ်ဟိုကဖြစ်ရတာသိမကြိုက်ဘူးအဲ့တော့နည်းနည်းလေးတွေလိုက်ဖွာပါမယ်နည်းနည်းလေးဖွာရတဲ့စားမှာဒီလိုမျိုးလေးပြန်ဒီအောက်ကိုကင်ထားဒါပေမဲ့ဒီနားလေးကနေနည်းနည်းလေးဆွဲထုတ်ပေးအမွှေးလေးဆွဲထုတ်ပေးတဲ့အခါမှာပစ္စမီကပိုထူသွားတဲ့ effect ရပါတယ်ကြည့်ပါအဲ့ဒီဘက်ချမ်းလို့စင်ပြအောင်လို့ဆိုပြီးတော့ဒီနှစ်ခုကိုဒီလိုကလစ်နဲ့တစ်ချက်ညှက်လိုက်မယ်ကလစ်နဲ့တစ်ချက်ညှက်ပြီးနောက်ကိုဒီလိုဆွဲချတဲ့ပုံစံလေးလုပ်ပြပါမယ်ဒီလေးစုလိုက်မယ်စုပြီးလို့ရှိရင်ဒီမေးစီနားလောက်ပေါ့နော်ဘာလို့ဆိုဟိုဘက်မှာတဝက်လောက်လိုချင်တာဆိုတော့အဲ့လိုမျိုးရအောင်လုပ်ပြီးလို့ရှိရင်ကလစ်လေးနဲ့ဖြုတ်ပါအရင်ညှက်လိုက်ပါမယ်ကြည့်ရတဲ့အခါမှာနည်းနည်းတော့ရိုးတယ်ထင်ရပါမယ်ပထမအဆုံးပုံစံနဲ့လည်း half ကနည်းနည်းစင်တယ်ဒါပေမဲ့သူက7 ml နဲ့ဆိုတော့ပုံစံလေးကပိုလှပြီးတော့ဒီလိုဖဲပြားလေးတွေတက်ချင်တဲ့အချိန်လိုပါလို့ဆိုလို့ရှင်ပိုလိုက်မယ်လို့ထင်ပါတယ်ဒီ7 ml ကိုပို့ပြီးတော့ကြီးအောင်လုပ်မယ်ဆိုလို့ရှင်လည်း okay မယ်လို့ပြောပါတော့ထင်ပါတယ်ဒီပုံစံကပြပဒီညာလေးတော့နည်းနည်းပွားသွားတယ်ဆိုပေမဲ့ဒီညာကိုကလစ်တွေပါလေးထိုးပြီးတော့တင်လို့လည်းရတယ်အဲ့တော့ဒါဆိုလို့ရှင်လည်းပေါ့ပနဲ့ပွဲထိုင်နေအတွက်အဆင်ပြေမယ်လို့ပြောပါထင်ပါတယ်ဟိုဗီဒီယိုတွေကနေပြီးတော့ကြည့်ပြီးတော့ hair style အသစ်တွေ like ထိုင်းရတာကြိုက်တဲ့သူတွေအတွက်ကတော့ဒီဗီဒီယိုလေးကအသုံးဝင်မယ်လို့